Jerusalem, Ega Mahapanita, Mogo Siao Piaji, Amara Puramyu, Mera Yita Jondai Night, Nasakuye Satala, Chausa Punde, Hoja Soma Muato, Nalungu Mari, Wipalata Tumba People Labo, Ya Lupi, Tiaro. Nijani Brahmanati Gara, Ayani Brahmanati Gara, Suchara, Vukari Mene, Kumari Nasma. Yani Brahmanati Gara, Ayani Brahmanati Gara, Sura, Ogudan Ram, Ma. Narendra Manda, Yani Brahmanati Gara, Narendra Manda, Ayani Brahmanati Gara, Silva Mata. Narendra Manda Bhakojana. Narendra Manda. Jai Gurunaji Engu Paritoma. Ayani Brahmanati Gara Bhakti. Ayani Brahmanati Gara Bhakti. Nirvana Abu Brahma Abu Sandi Upana Abu Brahma. Duvajanti. Narendra Mari Sumasni, Musibela Abu Sela. Shidira Abu Guru Tuala. Teresula. Narendra Mari Musibela Abu Guru. Shidira Abu Guru. Tuala. Tegetiya. Ayah Salman Rawa. Lungsunga, Jano Bero, Solution, Ria, Denkan Saragaro, Nyaro Action, Malone Mari Tankara. Malone Mari Tankara, Matizera Aguburi Ship, Tizera Aguburi Boa. Kayan Gazin. Malone Mari, Babalin, Domero. Tigana Golia. Siddhi Nisha Kanaku. Siddhi Suravi Brahmana Nisha Sierra Kanaku. Otherwise, Alodu, Malaka, another Kanaku. Writing the children here and a Tango here and a changing as one here and a Abu Bakanaku. Nisha Loka. Nada Aguga, oh, Naima Boku. They have been available. The Ramu Boku, Yen, Nisa, Kanakudiga, and Nisa, Yen. Oka Kanakudi will have Bukara Penida. Nada Kanakudi will have Ada Pioneer Penida. Aguga Kanakudi will have Uja during an about Sora Chanda, Chanda Chide, Shibuya, Wawa Children, what is she there? I don't know how to book it, beautiful. I don't know how to book it, beautiful in here. I'm going to look on and look at. That makes no sense. That makes no sense. That makes no sense. You're going to move you. That makes no sense. The big exam and I told you in that one, my mind, I had to get a good house. I didn't get that. That's so down the road, make that can. Toka can, at that can, Abu Baru, who got him to get that. Now, don't make my and it happened that. Then I'm going to go out and then, to I done you from there. Nana Regia, and the Mutua, the Domination, the day I wonder about there. One is the sitter, yo. I want to be garden, the sitter. What are you not done? Maybe for a good and the good and you do it. I don't know where I say, I do the here, Kiri Abu Boya,
ကိုယ်ကမသိလိုက်ပါဘူးကိုယ်ကဝမ်းနဲ့ပြောလိုက်တယ်လို့ထင်တာပဲတနည်းအားဖြင့်ကိုယ်ကြိုက်လိုက်ပြီးပြောလိုက်တယ်လို့ထင်တာပဲဒီလိုကအပြတ်မဲလို့မသိတဲ့ပုဂ္ဂိုလ်ရှိသေးရှိသေးတယ်အဲ့တော့အာရုံနဲ့တော့မနတိကြရဥပ္ပမနောင်းမှုထုတ်နေတယ်ဆိုတော့ပြောဖို့မလိုတော့ပါဘူး။ဒါကြည့်တယ်ကြည့်ကြရဲမဘာရင်းလို့လည်းရှင်အတုကပုဒ်လုပ်ပြီးကြလာနေကြတာဒီ။အဝိနည်းကလည်းဒိဋ္ဌိမှာကိုမှုဆိုပြီးကြလာသွားတဲ့အသွားတွေကလည်းမမင်းမာတဲ့ပုဂ္ဂိုလ်အလုပ်။ဒါလည်းမင်းမာတော့ခုနပြောတဲ့ချက်ကလည်းဘုရားကအလုံးမမာလို့ရှင်မဖြစ်သေးတဲ့အကုသိုလ်ဖြစ်ရမယ်ကွာ။ဒီလိုအကုသိုလ်ပွားများရမယ်ကွာ။ဆိုတော့ဥစ္စာနဲ့လေ။ဒါမှမဟုတ်လေ။လုံးဝမာတဲ့ပုဂ္ဂိုလ်တော့မှာဖြင့်ဒုက္ခကလည်းငြင်းတဲ့နိဗ္ဗာန်နဲ့ဝိပိကရာဘယ်လိုကရောက်ရရှိတော့တယ်ဆိုတော့သိကြပါမသိကြဘူးအဲတော့မှတော့တောက်ကြတောင်းတာလောကကြီးထဲမှာရှိသေးတယ်အဲ့ဒါကိုပြောရင်ကိုယ်နဲ့လုံးဝမှဆိုတာကမဟုတ်ဘူးကွပညာဝိပ္ပန္နာသသိက္ခာဝိပ္ပန္နာသဒိဋ္ဌိဝိပ္ပန္နာသအသွားဒီတော့ကောင်းရရှင်းမလားမှန်မှားတော့အဘိမှားတော့အယူမှားတော့ပါတယ်မမရပညာဥပ္ပန္နကအဘိမာရစိတ်တံဥပ္ပန္နကအယူမှားရဒိဋ္ဌိဥပ္ပန္နကနှလုံးသွင်းမှားလိုက်တာအယူလို့ဆိုတော့နှလုံးသွင်းမှားလိုက်တော့ဘယ်နဲ့ဖြစ်အဲ့တော့ဘုရားရှင်ကိုယ်နဲ့ဒီကဘုဒ္ဓဇနောဥမ္မာတကောကွာဒီကအယူကငါကောင်းတဲ့ကိုပြောပြလာတော့လောကနဲ့ဆန်းကျင်တဲ့ကိုယ်ကြီးကိုအများကမုတ်ကြတယ်။လောကနဲ့ဆန်းကျင်တဲ့ကိုယ်ကြီးကိုအများကမုတ်ကြတယ်။လုံးဝရင်းနေတာမှမသိရ။သူ့လိုပဲတောင်းနေတော့သူ့ဝင်နေလက်ပြီးဆောင်းနေခြင်း။ဟုတ်ပါဘူး။ဘာကြောက်ကြတောင်းနေ။အဲဒါဒီတောင်းနေတာကဘောပါ။ဘာတော်မေးတော့ဒီလိုရှင်း။ဒီလိုကတဏှာကြီးဒုက္ခိမာနကြီးဒီလိုသွားတာလေတဏှာကြီးမာနကြီးဒုက္ခိညညာတရားတွေကခင်ဗျားတို့ဘုရားကမတွေ့ဘူးဉာဏ်လုံးတွေကမရှိတော့ဘူးသင်ဖြင့်မသာဆိုရင်ရင်းမသာကြရမှုပါဆိုရင်မရှိဘူးဘယ်မှာမှသိချင်ရှိသေးရဲ့လားအဲဒီမှာလည်းသုတ္တငယ်ကိုပုဂ္ဂိုလ်ရတာနော်ကျွတ်ပုဂ္ဂိုလ်ရတယ်မသားဘူးဘာမှပါမများချက်ကြည့်ပါချက်ကြည့်တဲ့အယုတ်ပြီးသေးသွားတဲ့တော့မပါအယုတ်ကန်းနဲ့သိသွားတယ်ဆိုတော့ဒီကနေ့ဘယ်နဲ့ရောသိသွားတာများပါတယ်ဆိုတော့ခင်ဗျားတို့ရှင်းလို့ရလားသိတာယုံလားရှင်းနေရုံနဲ့ရှင်းနေရုံနဲ့ရှင်းနေရုံနဲ့ရှင်းနေရင်ခင်ဗျားတို့ဒီကံဒီမှာလည်းမရှိရုံနဲ့လည်းကျန်ဘုရားတော်မူတာကဘုရားကသိတဲ့သူတည်ရောက်ပါဘူးကွာလူတွေလူတိုင်းတွေတရားသူတည်ရောက်ပါဘူးဆိုတော့ဒီရင်းတွေဒီလိုဒီတရားကိုပြောရတယ်ဆိုတဲ့အိဗယ်လည်းမှတ်ထားကြပါဘုရားဟုတ်နော်တိုင်းတိုင်းအဲဒီဝိပ္ပန္နကရှိနေလို့ရှိရင်ဝိပဿနာဉာဏ်ကိုသူအမြဲခုခံနေဝိပဿနာဉာဏ်ကိုအများစုကနေလို့ရှိရင်ဘယ်လိုလဲဥပဒနာညာမှမရဥပဒနာမှမရလို့ရှိရင်လက်ပုတ်ကြီးမရနိုင်မှာမရနိုင်လို့ရှိရင်ဒီနိဗ္ဗာန်မြင်နိုင်မှာမမြင်နိုင်ဘူးမမြင်နိုင်သစ္စာမသိတော့ဘူးဒါဖြင့်အလုံးစုံစဉ်းစားပြီးတော့အခုပြောလို့အခုနာတဲ့တရားဓမ္မမှာတပတ်ကျန်တဲ့ဒီဟာကိုလေ့လာကြည့်လို့ခြင်းနေတဲ့ပုဂ္ဂိုလ်များမှာဖြင့်ကလံတော်ကြီးဟုတ်ကြဘူးလေရာဟုမတ္တကဒိဋ္ဌိမတ္တကရာဟုမတ္တကဆိုရရင်ဒိဋ္ဌိမတ္တကဆိုရဒိဋ္ဌိနာတနာမြညာမြညာမျိုးဆိုရဒိဋ္ဌိ
ရလည်းရာဟုမတ္တကမသနာရဏပစ္စည်းဆိုရတဲ့ဒိဋ္ဌိမတ္တကဒိဋ္ဌိဥမတ္တကရာဂဥမတ္တကရာဂယူဒိဋ္ဌိယူကျမ်းဒါကလည်းဘုရားလက်ကြဆရာမှာဆန်းရတယ်မူလတရားကိုကြားလို့ဉာဏ်တော့ပါတဲ့အာယောနိသမနတိကာရလက်တယ်ဟုတ်ပါဗျာရှင်းပြီရုပ်ရှင်လေးရက်ရရင်းကြကြဖမ်းလို့ရှင်ပါသိကြမှတ်တယ်ဒါလေးမှတ်တယ်မှာအာယောနိကပုဂ္ဂိုလ်မနိကောအနုပ္ပန္နသောအကုသရမအပိဇံတိဥပ္ပန္နကုသရမအဘိဝတ္တံတိဒါလည်းအဖြစ်တဲ့အကုသိုလ်တွေဖြစ်မှာကွာဖြစ်တဲ့အကုသိုလ်တွေပေါ်ရမယ်ကွာဆိုတော့ဆက်တော့မြင်ရသေးတယ်ဒါဖြင့်နိဗ္ဗာန်ရောက်တဲ့နေရာကဒုက္ခရတိကျင်းနေတဲ့နိဗ္ဗာန်ကြီးကိုတွားကြလို့ရှင်းရှင်းဘုရားနာက၄ပါးပြောမှရမယ်ရှင်းသောတာပန်ဒီမှာဒိဋ္ဌိဥပ္ပန္နတာလို့ပြောပါတယ်ကောင်းတာဖြင့်ဥပ္ပန္နတာကများတယ်ဒီတရားရွှေရှိပြောမယ်တရားဖြစ်နေတယ်လို့ဒီကံမှာမှတ်ရမရှိနေရဥပ္ပန္နတာတေခန်းကြီးပါဟောတိုင်းလာရင်ဓမ္မတွေနှလုံးသွင်းထားလို့ရှိရင်ခင်ဗျားတို့နှလုံးသွင်းထားကြသည်ဘယ်နဲ့ချက်သုံးလို့ရှိရင်၄ချက်ဆိုတာမှတ်တယ်အနေစာအနေစာသင်ရင်နှလုံးသွင်းထားဒုက္ခတရားကိုဒုက္ခသင်ရင်အနတ္တတရားကိုငါဟာသင်တယ်ဘာဝိတ္တရသုံးချက်ချက်ပါအတုပါတရားဒုက္ခသင်နေနဲ့နှလုံးသွင်းထားပြီဆိုတော့ခင်ဗျားတို့အိန္ဒိယသံဃာပြေးရတာလည်းမရှိတော့ညလိုက်တဲ့ဆိုလို့ရှိရင်ကြည့်လို့ကောင်းတာနဲ့ဉာဏ်ကြည့်ရတာစက်တည်းရှိတာနဲ့နိစ္စကမတ္တတွေကိုတခါလဲအတုပါလေးနိဗ္ဗာန်ရဲ့တရားလေးခုအကုန်ဖုံးတယ်နိဗ္ဗာန်ရောက်တဲ့တရားလေးခုဘုရားသုံးလုံးနေလို့ရှိရင်အာယုန်ဒီကမန္တိကာရကဖုံးလိုက်ပါတယ်ကျမ်းမှာနိဗ္ဗာန်ရောက်အာယုန်ဒီကမန္တိကာရကဖုံးပါတယ်ဆိုတာကိုရင်းပြီဒီအာယုန်ဒီကမန္တိကာရကဖုံးရလို့ရှိရင်တဲ့ခင်ဗျားတို့ဖတ်တာပါနိစ္စတရားကြီးကနိစ္စဖြစ်ရတော့ဒုက္ခတရားကလည်းအနတ္တတရားအတုပတရားသုဘကျင့်တယ်ဆိုတဲ့စိတ်ကိုရောက်ရတယ်ဆိုတော့မလာနိုင်တဲ့ပဋိစ္စမှုကမရှိဘူးအကုသိုလ်ကမလာနိုင်တဲ့ပဋိစ္စမှုကမရှိအောင်ဖြစ်နေတယ်ဆိုတော့ဖြင့်ဒီနေ့စဉ်းစားကြည့်ပါတဲ့ငါတို့နေတဲ့သင်ရတာဒီဒါလည်းမယူရတယ်သိကြမလားလို့ပြောတဲ့အခါကျလို့ရှိရင်တဲ့ယူရတယ်မသိနေဘူးဒါကြောင့်ခင်ဗျားတို့မဆန်လို့ကြသမ်းပါဆိုတော့စာဥပ္ပန္နလို့တိုက်တွန်းတာအယူပြောင်းရှင်းလားမဆန်လို့သမ်းပါဥပဒနာလို့သမ်းပါဆိုတာဥပဒနာလို့လာလို့ရှိရင်ယူပစ္စတိဘုရားကမလို့ပြောရတဲ့လူတံတဲ့ကံဒီကလာဒီလိုနေတဲ့ပုဂ္ဂိုလ်ကတော့ဖြင့်ကမ္မဂရကညာလုံးနဲ့အယူလို့မပြောက်တာမှန်ပဲရှင်းလားအဲဒါလည်းယူလို့ပြောက်တဲ့နိုင်တဲ့ခြေဟာဖြင့်လိစ္ဆာခြေဒုက္ခခြေအနတ္တခြေအတုပခြေဒီလိုဘက်ကိုများလို့မလတ်နိုင်ဘူးကာလပတ်လုံးရာဂမကဒိဋ္ဌိမကဆိုတဲ့အယူကိုရှင်မန်တဲ့တို့ကြောက်လို့မယ်ဒီကနိုင်လို့ဘယ်ခါမှမအောင်ဘူးဟုတ်ပါဘူး။ဒီကတော့ဘာမှမအားဘူးရှိလို့တဲ့ထားကြတော့ပြောရခင်ဒီနေ့ကြည့်ရ။အဲဒါမကောင်းနိုင်လေကာလပါတော့ရာဂယူဒိဋ္ဌိယူဒီနေ့ရောတယ်။ဒီနေ့ရာဝေကံတဲ့ဘာရမလို့ရာဂယူဒိဋ္ဌိယူရှိတာမပါရှိဘူး
Now, medical comes to it. You do that help. You have a medical, no medical. You can make it. You can use arrogant for the media, second the target. Later, you cannot achieve. That's not the book of Japan. Down the road, the book. Again, I know. That's how serious I got it. Jangan juga deh, kena ujaran kan? Apa tadi? Ya juga kena ujaran kan? Apa tadi kan? Dah belajar. Belajar, sekarang ni, jangan jauh mereka, mau mereka, hidup mereka. Jadi juga jauh apa ni? Juga kena ujaran kan? Apa tadi? Mau mereka ujar negara punya suruh. Rowing yang macamnya, bukan apa yang tu kita. Jangan. Tapi ini sebelum jauh, mereka kalau kena tak sebelum jauh. Maka jauh punya, kerana ini macam mana? Mereka kalau kena tak sebelum jauh, maka jauh punya. Kerana ini macam mana? Asyik tu orang mempunyai yang baru. Ini hal yang ada juga. Namun hanya bukan itu karena tanah, makhluk itu tanah. Kerana ni, jangan ini. Saja, kerana kami pun ada ni, kerana pun ada umur. Wah, dengan siapa ni? Tak ada jiwa manusia. Orang mana nak beli tak kan? Sekarang lagi ni, siapa yang ada? Mana? Siapa yang ada? Tu mana siapa yang ada? Mereka nada siapa? Yang mereka mahu mereka itu, apa yang siapa? Anak. Sekarang ini siapa yang siapa? Jadi antuk. Mungkin desi antuk, mahal antuk, tu antuk saja. Berbeza, jadi kalau jadi bahasa itu, antuk saja. Antuk saja, bahawa ini mereka kerja kerana mereka kerana tahu, kamu yang tahu tu, juga jadi antuk. Kalau kalau tahu ni, enggak tu kali bicara. Semua selama jika anjir betul selama jika sudah sahaja. Kerana itu adalah masalah yang itu cara. Bekerja malu tak. Kerana itu bahar solution yang juga dia sebab itu. Masih tak ramai ni mana? Ini dah apa? Ini buat. Dulu, mana ramai solution. Kalau begitu, mana ramai solution. Macam mana dia bawa? Bawa. Kalau saya jadi jalan tahu. Kalau ia jadi jalan tahu, sebenarnya ini macam dia bawa. Macam ini macam dia bawa solution. Dia juga ada mana sih? Mungkin. Antara thun, kenapa mak anda yang itu? Jadi you sahaja. Jadi lagi ada surat ini je. Antara yang dormani, antara betul solution, macam apa? Sebetulnya ni lah. Mereka mesti tukar ada seperti cara. Sebenarnya kalau itu lalu tanda seperti cara menjauh dari ini saja. Saya ingin menjadi dikan itu. Apa yang orang berumur banyak kali ini ada dikan di itu saja. Apa orang itu sudah pas. Kalau malu, kenapa? Ini sudah macam tu. Macam mana ini? Ini sudah macam mana? Kenapa ini?
မဇ္ဈိမတန်မဆူမအဲ့ဒီယူကတစ်မျိုးပါယောဂယူပါဘာသာယူကဒါကဘောကမှာခုမှသိတဲ့ပြေကိုယ်လို့ကယောဂတွေလည်းဖြစ်တယ်ဘာသာယူကဒါမျိုးမဟုတ်ဘူးဘာသာရှင်တွေကယူတာကရာဂမတ္တကသောဘမတ္တကမောဟမတ္တကကိုဆိုပါတယ်ကျမ်းမှာအဲ့ဒါဥပဒေရင်းနဲ့သဘာဝရင်းလာတဲ့ရင်းနဲ့ဘယ်လိုအခုဆံနေခြင်းရဒေါ်လာရည်ကကိုယ်ကြောင့်ကိုသိလာပြီကိုယ်ကြောင့်ကိုသိလာပြီတဲ့ဘယ်တော့မှသုံးလို့ရဲ့တဲ့နဲ့ဉာဏ်နဲ့ယူလာတဲ့အတွက်နားရတဲ့တော့ဘယ်မှနိုင်တော့ရှိဘူးမတော့ဘူးဒုက္ခရှိမတော့ဘူးနာတော့ရှိမတော့ဘူးဒါရင်ဘယ်လိုလဲဒီစေတမှုကံကြီးတွေကလည်းသူပြန်လာတယ်။ရောမရကဘယ်လိုမှမမောမရကဒီလိုမှရကရေကိုတောင်းမယ်ဆိုပြီးဘယ်လိုကြီးလေးနဲ့နေနေတာသင်္ကာလတာတော့သူ့ကိုကြည့်ယူလာဒီမှာပြည့်တဲ့ပုံမဟုတ်ပါဘူးတတ်တာတွေကမဟုတ်တာ။ဒီမှာမှသာနာနေလို့တတ်တာစိတ်မရနာပါပဲကွာ။ကျမ်းဘယ်လိုဘယ်လိုရဲ့စိတ်မရအဖြစ်နဲ့ပုဂ္ဂိုလ်ကိုတောင်းဝန်ခံပါရဲ့လုံလို့ရှင်သတ္တန်ရရလုံးရှိတဲ့ပုဂ္ဂိုလ်တွေကတရားမှအကောင်းပါကျမ်းအကောင်းပါလေအဲ့ဒီကျမ်းမှာဘုရားမယ်လို့ဆိုပြီးကြတယ်စိတ်ရဲ့မတိတ်တဲ့ရှိပါမကြိုက်ရင်တော့တဲ့ပုဂ္ဂိုလ်ချက်တယ်ဘယ်မှာလဲတိုင်းလို့ချက်တယ်ဟုတ်လားအာနာကလည်းလာလို့ချက်တယ်ချက်တဲ့ပုဂ္ဂိုလ်ရှိတယ်ချက်တဲ့ပုဂ္ဂိုလ်ရှိတယ်တန်လို့ထားပြီးကြတာတိုက်တဲ့ပုဂ္ဂိုလ်ရှိတယ်ဘယ်မှာရည်စေနာဖြင့်ဒီလိုရည်ရပဲဆွဲရတဲ့ပုဂ္ဂိုလ်လည်းယူတယ်ဆောက်ရတဲ့ပုဂ္ဂိုလ်တန်လို့ထားရတဲ့ပုဂ္ဂိုလ်ဘယ်တော့ဖြစ်ဘယ်မှာကြည့်ရဆရာတို့ပြုလုပ်ပုံပါဖြင့်ဒီနေ့ကမှတတ်တော်ကြီးဆရာမိခံလိုက်တယ်ပူဇော်လိုက်တယ်ဒါကြောင့်သူ့ပုံကိုပူဇော်လို့ရှိရင်သူ့ဒီလိုရောက်ပြီးတယ်တွားလို့ခေါ်သူ့ပုံကိုယ်သူ့ဒီလိုရောက်ပြီးတယ်နိဗ္ဗာန်ကိုရောက်တယ်ကျမ်းမှာသူ့ပုံကိုယ်ဆိုရင်နိဗ္ဗာန်တော့မရနိုင်ဘူးတဲ့နိဗ္ဗာန်ရဲ့နိဗ္ဗာန်ရောက်ခြင်းလို့ဆိုသိအောင်မှရောက်သူ့ပုံကိုညွှန်လို့ရှိရင်သူ့ဒီရောက်ဟောပါလားဒါပြန်ခင်ဗျားတို့နင်းဆိုတော့သုံးပါပါလေတရားရှိခိုးတယ်နဲ့ဥပဒနာအထုတ်တယ်နဲ့စက်တမ်းကိုတော့ကြလုံးလေးဥဒ္ဒနာရှိတယ်။ဒါကအရဂတိကမှတုံးတာသူကိုယ်တိုင်ဟောတာ။ငါတရားဒီမျိုးလေးတိုင်းသူ့ဒီရောက်ပါတော့။ငါတရားဒီမျိုးလေးတိုင်းစေဆုံးကြသွားလို့ရှိရင်နိဗ္ဗာန်ရောက်ပါတော့။ရှင်းပါလို့သူ့ဒီမျိုးသူတို့ရဲ့စေတော့နိဗ္ဗာန်ရောက်တယ်ဆိုတော့ဒါဒီလိုလည်းနိဗ္ဗာန်နဲ့အပေါ်သိရတယ်။ဒါမှန်ကြီးနေမှာငါပြောရင်လည်းကျွန်တော်တို့ဖတ်တယ်။ငါကြည့်လား။ငါကြည့်နေရသိကြည့်နေလို့ချင်းဒီဒီလေ။ဘာကြောင့်တုံးလို့မရခါကျတော့သိကြည့်နေတော့သိတာကိုဘုရားနဲ့ဒီအပန်းဆောင်လို့တောင်းမှတော့ဝိခံမနာပဟံအပြင်မောကျဲတော့တကိစ္စချပါတယ်ဒီလိုကြံရှိတာပါပဲဝိခံကိုမပြောတယ်လို့မရှိဘူးသိနေလို့ချင်းခဏကိစ္စရနာမှုပဲရသဘောပါဘုရားကအားထုတ်လိုက်တဲ့ကိစ္စပြတ်ရသဘောပါကြဒါကြောင့်ဒါကိုစစ်စစ်နဲ့ပြောလို့ဖြင့်ဟောဒီလိုကတရားကျင့်နေတာသူကနိဗ္ဗာန်နဲ့ဒီအလုံးကြီးဒီမဲ့ကြီးရဲ့ဘုံကမတူဘူးအဲ့ဒါဒီတော့ဖြင့်တကယ်နိဗ္ဗာန်ကြည့်ကြတယ်သုံးရချတာပဲလို့ဆိုတဲ့ဆင်းရဲဘုံညာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကသုံးရချတာဘုရားဒေသနာဘုရားဟောတာတွေကိုကိုယ်တိုင်သိပြီးဆန်းရတော့အတ္တနာတွေပါပဲနဲ့ဒီလိုသာဆွမှုတွေနဲ့တွေးပြီးကြည့်တဲ့ပုဂ္ဂိုလ်ကြားလာတာလေဗျာသူ့ရဲ့ဆန်းဘုသူ့ဒီလိုသိကြတယ်ဘုရားဥဒိယတော့သိကြတယ်နိဗ္ဗာန်တော့မရနိုင်ဘူးတဲ့နိဗ္ဗာန်ကိုသိဆုံးတော့တောင်းမရဘူး
ဒီလိုရတယ်ဒီရင်းထားမှာပဲပေါ်ကြသူကြီးကြတော့အဲဒီဒီကျရနာကနာမြည်ပြီးပိတ်မှန်လေးတာပင်နည်းနဲ့ဗာပြုံးနေခင်ဗျရင်းထားဟုတ်ကဲ့ရှင်းမှာအဲ့ဒါကလည်းဒီရတယ်ဒါကြောင့်ဘုန်းကြီးကခက်တယ်ပြောတယ်ခင်ဗျာဒီလိုဆိုရင်အရင်မထိုက်ကြဘူးဒီလက်တွေ့ရင်းတာဘယ်လိုထိုက်ကြလဲသူကဘာလို့ဒီလိုလဲဒီကနေကတော့ပတ်သိနေဆုံးဘုံသူဒီကောင်းနေတယ်ဒုတိယတောင်းနေလို့ရှိရင်ဘယ်ရှိဘယ်ရေးခါနေလဲဆိုဘုံမေးတာဒါကလည်းရာဇမတ်ကချက်ဟာချက်မဟုတ်ဘူးဒီလိုကျွန်တော်အဲဒီအဲ့ဒါဘုရားကြီးကတရားရှိခွင့်ရာဇမတ်ကနောက်ပြေပါဒုက္ခသစ္စာကိုသူမျိုးကိုမဟုတ်မှတကလည်းဖြစ်ဖြစ်လားအဲ့ဒါရောမရမဟုတ်မှတကငါတို့မရမှာလဲဆိုတော့ဒိဋ္ဌိမှတကကြီးသိနေတော့အယူရောက်ဘူးဒီလိုပဲတရားသုံးချက်ရှိတယ်ရှင်းလားဒီလိုပဲတရားပြန်ဆက်အဲ့ဒါရောမတော့ဘူးဆိုလို့ရှိရင်ခင်ဗျားတို့ဒီရသတ်တမ်းဟုတ်ပါဘူးဟောကြဒီတော့မကောင်းနေရင်တော့ဒီလိုဆက်မပတ်ဘူးဆိုတာခင်ဗျားတို့ပြည်ပြီးချက်မှတ်ပါအဲဒီရကဘာလို့မပတ်တော့မေးရခဲ့ကြတော့မှသူပြင်းကြံတယ်အာယောနဲ့တော့မနတိကြတော့ပါကျန်မလုံးကမှားပါအဲဒီမှာပါပါလုံးမှားပါလေဘယ်မှာလဲမိစ္ဆာကိုမိစ္ဆာသင်နေတယ်ဒုက္ခဒုက္ခသင်နေတယ်အနန္တအတ္တသင်နေတယ်ဆိုတော့အတုပဒုက္ခသင်နေတယ်ဆိုတော့မင်းမှာပါနေပြီဟုတ်ပါဘူးအဲ့ဒါအဝိဇ္ဇာမေကြတဲ့လက်ချက်ပဲဒီကနေ့ဆိုနေတယ်အဲ့ဒါရဲ့ဉာဏ်နဲ့ဒိဋ္ဌိဒီသူ့မှာအရေးရှိမရှိဆိုတော့ပညာဝိတ္တနာဟုတ်လားသိက္ခာဝိတ္တနာဒိဋ္ဌိဝိတ္တနာသတ်ဝိတ္တနာသတ်ဆိုအရေးကိုရှင်းဒါပြန်ဘုရားရှိခိုးဝိပ္ပန္နပဋ္ဌာန်းရှင်းနေမှရှင်းဘူး။ဒါကြည့်ရတော့ဘုရားပြောရင်သက်သက်သာယူတယ်လားဘုရားရှိခိုးယူတာလားမေးအမှန်ကြောက်ကြယူတာလားယူရသက်သက်ပါကဟုတ်ကဲ့အဲ့ဒီကြတာဝိပ္ပန္နကရှိနေပြီသမားပြန်ကြတဲ့ဘုရားရှိတော့ယူရပြောတာဒီရမှာပဲတဲ့ဒိဋ္ဌဝိပ္ပန္နကနောင်မှမှန်းနေတာသူဒီကနေ့ဒီမှာပြေလို့ဒုက္ခဒုက္ခမိစ္ဆာအတ္တဒါတွေကသူဟုတ်တယ်လေတရားမသိနိုင်ဘူးကွာတော့ပါဟုတ်တယ်လေတရားမသိနိုင်တဲ့အတွက်သူ့ကြောင့်ဖြင့်တရားရှိတယ်ကြီးတရားရှိတယ်ဗာမရရှိဒီမှာပဲအဲ့ဒါကြားရင်ဘုံမေကြီးကငါပြပန်းလာတာမိစ္ဆာဝိပ္ပန္နတရှိကံကြီးပွင့်လာတာမလို့အရင်ပြတ်စီတယ်ဘောပါလားကြားပန်းလာတာကိုယ်သိယူတာမင်းကဘုံမေကြီးဒါတွေလက်ဆွဲတဲ့ကံကြီးဘုံယူလာပါလိမ့်မလို့မိုးဆွလို့ရှင်တန်လျာအယူကမှယူတဲ့သူယူလာတယ်ဘာလို့လဲယူရအောင်မဲကြလဲအဆက်ဆံသူရှင်းဘာလို့လဲယူလို့မဲဆက်ဆံကြဘူးတဲ့ယူတဲ့ခြေတယ်ဘောကအဲ့ဒါယူတဲ့ခြေတာဒီသက်သေချာဝိရတ်တို့အာရုံနဲ့ဘယ်လိုကတင်မဆောင်နဲ့သူကမကြည့်ဘူးအာရုံနဲ့ဘယ်လိုကဆိုတာနှလုံးမှားတယ်အဲဒီနှလုံးမှားတယ်ဒီမှာဘုရားဝိပ္ပန္နတောက်တယ်။ဒါကြောင့်ဝိပ္ပန္နကဘုန်းကြီးဒီဒေသနာရုံးပြီးတော့အာယုန်ကမနတိကာရရတယ်။ဆုံးပြီ။ဝိပ္ပန္နကဘုန်းကြီးပြရလာ။ကဲဆုံးမကြည့်ရမှာခင်ဗျားတို့ဘုရားမီးလေးနာမလေးခေါ်လိုက်။နာမလေးခေါ်တော့နာမလေးဒီနေ့လိုက်တာဆိုတာမတော်ဆိုတဲ့ဆိုတယ်ဘုရားတရားဥပ္ပါဒလာမှန်ပါလေဒါကြောင့်တောင်းရများတဲ့သူ့မျိုးရှင်တယ်
စိတ်ကမှန်လာလာမလာဘူးလားဒီတော့ဝိညာဉ်ရေးရရှိတဲ့သူ့ရဲ့အကူဒီလိုကမှလာလာဒီလိုကဒါပြန်ကြရတယ်ဒါကမီးလေးစစ်ပဲဆိုရင်ဘာဥပ္ပန္နသတ်ဆိုတာဒါကြောင့်ဘုရားပြောချင်နေရတယ်စိတ်ကဥပ္ပန္နဒီမှာကျင်းရတာပဲအာရအကုသိုလ်တဲ့ဒီလိုက်တာကမိကြမှာအယူရံဆက်လာဒါကြောင့်မွတ်ချပြဒီလိုဆိုမှလည်းဘုရားအကုန်နေကြတာပဲမွတ်ချမရှိလို့ရှိရင်ဒီလိုမျိုးမှာတခါလဲဒီလိုရောအန်တယ်ရောဘာမှမရှိတော့ဘူးသုတ်ပြီးကြတာမွတ်ချပြတော့လည်းသူသုံးကြရတယ်ရှင်းလားအဲရမမတဲ့ဘုရားမှာတောက်ခဲ့ရုံးလေးတော့မကြောက်တော့ရင်ဖတ်တယ်ပုံဘယ်တော့ကြောက်ခဲ့အဲဒါဘာလို့ရမလဲသိတရားရှိတဲ့ဘောမကြီးအမှန်လေးနဲ့ဝါဒင်ကာရပါလို့ရှင်းရှင်းလို့ရတဲ့စေတုံးကကိုအဲဒါတောင်းလုံးတောက်ချင်တောင်းလုံးမတောက်တဲ့အတွက်ယူဘယ်တော့မှမကြောက်ရှင်းအဲဒါဘယ်လိုဒီလိုတလုံးကြီးအယူချက်သေးလို့မှတ်ဆောင်ဒီလိုတလုံးဉာဏ်နဲ့ချင်းယူရသေးတဲ့ပါပဲဆိုတာဒီလိုချင်းနဲ့ဝါဒင်ကာရပါလို့ရှင်းရှင်းလို့ရတယ်သေးရဒီလိုသေးရတယ်ဒါရောပြည့်ရင်ကားပြီးကြတယ်တဏှာရထွက်ခဲ့တာနဲ့အမှန်နဲ့နားရသိရတဲ့သိမှုမဟုတ်ဘူး။ဒီလိုချင်းဝါဒကိုအကျိုးသဘာဝရိုးစုလို့ဟုတ်လား။ဉာဏ်မရနိုင်တဲ့တုံးလို့ရတယ်ဆိုဒီကရပဒနာသိရှိဒီဘာရကရေးရတယ်ကိုပြောပြနေတယ်။ဒီကသာရေကြီးဒီလိုလိုယူဘယ်ကကြောင့်ယူဆိုတာတွေကိုဒီပြင်ကနေဝါဒင်ကာရတလုံးရှိရှိလို့ရတယ်သေးရ။ဒီလိုသေးရတယ်။ဒီလိုတစ်ခါတည်းသွားပြီးကြတယ်တဏှာရည်ဆိုခဲ့တာနဲ့အမှန်နဲ့နားရသိရတဲ့ရှင်းနေမှာပေါ့လေ။ဒီပြင်ချင်းလာတယ်ဆိုအကျိုးသဘာဝရိုးစုလို့ဟုတ်လား။နားနဲ့နိုင်တဲ့တုံးလို့ရတဲ့စိတ်ဒီဆိုရတဲ့ခန္ဓာပဲရှင်းဒီလိုကရင်းရတယ်ကိုပြတ်နေနိုင်တယ်။ဒီကသာတယ်ယူသမီးတွေယူတရားကကြောင့်ယူဆိုတာတွေကိုခုလိုရှင်းနေဖို့ပြည့်ဘောပါပါဠိပဲဘာယူဘာယူတာကိုပြတ်နေနိုင်တယ်ဆိုတော့ဒီကနေ့ပတ်ဆိုင်မပတ်ဆိုင်ရှင်းနေခဏယူရတာကအယူရအာယုန်နဲ့သံဃာကြီးကတာကရှင်းအယူရနမရကြာကအယူရနှလုံးသားရကရှင်းအယူရနှလုံးသားရတဲ့ယူရတဲ့အမှုကိုတရားပြည်တယ်တဲ့ဆိုရှင်လေပြည်တယ်ရှင်ဖြင့်တခုကြည့်နေရှင်ဖြင့်အချင်းတော်ဘယ်မှမပါဘူးစိတ်တွေဆိုင်ကြည့်အချင်းတော်ကလည်းပါရကဆိုရှင်ယူတာဒီလိုဆိုရကြတယ်ယူပြီအဲ့ဒါဒါကံကြရမယ်ကြီးကယူနဲ့တက်ကြกว่าယူမှာဆိုလို့ဘာသာဒီမြင်ရတာမရှိတဲ့နဲ့ရှိတဲ့ယူမှာလေနေနေကြလားကျန်ရောရတယ်မြင်ရတာနဲ့ဒီလိုနဲ့မင်းရဲ့ကျန်နေတယ်ကူရှင်းလားရတယ်လည်းငါကတော့ဒီလိုနဲ့ကံကောင်းတယ်ဟုတ်လားဆိုတော့ရတယ်ဆိုလို့ရှိရင်လည်းကျန်လေးကနေပြီးမနေ့ကပြောတဲ့ဒါရင်ကြရပါလိမ့်မယ်တော့လည်းဒီနာမိခတ်တော့သာသတိဝေဒနာပိစ္ဆနာယူဖတ်ဟုတ်တယ်လားအဲဒါကြောင့်အဲဒီကံကိုမကြီးကကြားရင်ရပ်กว่าမရရင်ယူရင်กว่าမရနိုင်လို့ရှိရင်ကြားတဲ့အတန်ကိုဖြစ်ဖြစ်ရှုกว่าရှင်းလားမရလို့ရှိရင်ယူလို့ဒီလိုရှိပါဆိုတာနေစာရှိတယ်နေစာရှိတော့လေဘယ်မှမဖြစ်ဘူးလို့မယ်တောင်းကြရတယ်မတော့တယ်ဘူးမှဘာလို့ပြောလို့ရှိသေးလဲတောင်းဖို့ပြောလို့ရှိသေးတယ်
ยังหาไม่ได้เลยยังหาไม่ได้เลยแอนจะเนี่ยกูอุปนาเชื่อมาหรือเปล่าวันนี้จะรู้กันแล้วแต่เชื่อมาหรือเปล่าขณะตอนนี้อายุเนี่ยจะไม่เชื่อแล้วที่เชื่อไปอยู่ที่ตัววันแล้วที่เชื่อมาหรือเปล่าเนี่ยเราจะนี่มาคุยได้อะไรไม่ใช่เพราะว่าที่เชื่อถึงมาหรือเปล่าตัวอันนี้จะเกิดเดี๋ยวเป็นอันนี้ยาเป็นเลยน่าเชื่อวันนั้นผมสุขีแต่แค่ไม่รู้ไปตรงนั้นได้ชักเข้าไปน่าเชื่อว่าตัวอันทุกเด็กก็ที่ทำเนี่ยชีวิตเราเป็นอะไรยังก็เป็นยังก็เป็นเราแค่เราชีวิตเนี่ยโลกนี้อันนี้โลกนี้อันนี้อะไรคิดว่าจะยังไปดีก็ได้นะอันนี้อะไรที่อันทุกนี้ยาอันทุกนี้มาเอาอยู่ในใจเราอันทุกนี้เราสุดที่เราบ้านเราเป็นยังก็เป็นอยู่เป็นเอาไหมใช่ที่เราบ้านเราเป็นยังก็เป็นอยู่นะที่เราเนี่ยนะเราชีวิตเนี่ยใครเจอเลยชีวิตใครเจออันนี้ဟုတ်ပါအကျေကျေချင်းအကျေကျေချင်းအကျေကျေအန္တဆိုလို့ရှိရင်ဖြင့်တဲ့ဆိုတော့ကိုယ်အမှန်နဲ့ဟုတ်ပါမယ်ဘောပါရဘယ်နဲ့လို့ကြာနည်းနည်းပါမှာပဲနည်းနည်းပါမှာပဲဆိုရတော့အန္တပြင်းရပါဆိုရတော့ပြိပိတာတဲ့ဘုရားကနာလို့များများလို့ရှိရင်အန္တရိပနေတာဟာလို့တော့ပြောရဖို့ဆုံးနေချာဘာရံလည်းရုပ်ရတဲ့တရားတွေအန်ထုတ်တယ်ရုပ်ရတဲ့ဘက်တွေကိုအဲဒါငါတို့ဒီဘင်းတွေဘယ်လိုမရောက်လာလဲလို့ရှင်အာယောနိသောမနတိကာရရဲ့ဒီဘယ်ရရောက်လာဒီဘင်းတွေကယန္တဘင်းသောတာဘင်းမောဘင်းမနဲ့ဒီဘင်းတွေလေအာယောနိသောမနတိကာရရဲ့ဆက်အဲ့ဒါကိုယောနိသမဏတိကာရရှိတော့အနိစ္စဒုက္ခအနတ္တမမြင်ဘူး။မြင်တဲ့အခါကျတော့အဲဒီယောနိသမဏတိကာရကအနိစ္စဒုက္ခအနတ္တကြီးဆိုရှင်းနေတိုက်တဲ့အခါကျတော့အာယနိသမဏတိကာရကသွင်းထားတဲ့အပင်အကုန်အပြည့်ရှင်းလား။ဒါကြောင့်အာယနိသမဏတိကာရကသွင်းထားတဲ့အပင်ကိုယောနိသမဏတိကာရနဲ့ကြည့်လိုက်တဲ့အခါအနိစ္စဒုက္ခအနတ္တမြင်ဒီပင်ဆက်သွား။ရှင်းအဲဒီကနေ့ဒီနာရှိသိရှိတယ်ဆိုတော့ပြီးရတယ်။အာယုန်နဲ့တော့မနတိကာရနဲ့တော့ထားတဲ့နိစ္စဒုက္ခအတ္တဆန္ဒတွေကိုယောနိကမနတိကာရရဲ့ဒီနိစ္စဒုက္ခအတ္တဆင်းစေတဲ့တာနဲ့တော့လည်းလို့ရှိရင်အကုန်အနာ။ဘုရားနဲ့ရှိရင်ဖြင့်ကဘာရရေးရတဲ့အယူဖြစ်စေကမှုဘာဖြစ်တယ်လို့ဆိုတော့ဘာကြအဲ့ဒါကဘုရားကြီးကမင်းတို့လက်သက်ရှိလို့မရှိတဲ့ကြောက်စီရှိမကြောက်စီရှိတော့ခွင့်ဟုတ်တာဘူးကွာကြောက်စီရှိတဲ့ငါဆိုဆက်ထားပါတယ်ဆိုတော့ဘုရားကြီးဟာဝိညာဉ်ပညာမှာလည်းသိချတာပါတယ်ရှင်းရအဲ့တော့ဘုရားဒီစိတ်တွေကလည်းဆိုလို့ချင်းဒီယောဂဘက်ကလာတယ်ဒါသိနေမှာပြောမယ်ဆိုတာခင်ဗျားတို့ယနေ့ညသိတယ်တော့ကြည့်ပါဒီယောဂဘက်ကလာအယံကမေကာရအကြောင်းအယူသုံးပါဘာလဲဒီယံကမေကာရအကြောင်းခင်ဗျားတို့သိတဲ့ပေါ်လာအဲဒီသိတဲ့ကိုတောင်းရခြင်းအယံကမေကာရရဖြစ်တဲ့ယူရတဲ့အပင်အမြတ်မှာကုန်းအောင်ဘယ်ပါအဲဒီကလည်းခင်ဗျားရဲ့ယနေ့ညပြောရတာဝိပဿနာမှတော့အာရုံရှိမှတ်တယ်အဲ့ဒါမှဝိပဿနာမှတော့အာရုံရှိဒီကျင်းဟာသူများပြောနဲ့ဒါရဲ့ကုသီကလည်းပေါ်တဲ့စိတ်မဟုတ်ပါဘူးကိုယ်ကိုယ်ပြောရင်ကိုယ်ကိုယ်ရင်တော့ဒီကိုယ်ကိုယ်ရင်းကိုအမေကလည်းလက်တွေ့ပြောမှသူများသိ
ဒီလိုမျိုးနဲ့ရှုပ်နေမှာမတော့ဘူးလေဒါတော့ဒီလိုနဲ့အင်းကြောက်ကိုဘုရားဖြစ်တယ်ဘုရားဖြစ်အမှန်ကန်တဲ့တတ်ရည်ကြီးဆိုပြီးသဗ္ဗံဒါနလေးတတ်ရည်ဆိုတဲ့တိုင်အားကြီးအမှန်ကန်သိပါတယ်ရှုပ်ပြီးတော့လားဒီစိတ်လုံးနဲ့ဒီကိုယ်နဲ့အောက်ပြီးကြတာဒီကိုယ်နဲ့အရင်ကြောက်ကိုငါလုံးစုံပြီးအမှန်ကြီးတဲ့ဘုရားချရပြီဆိုပြီးကြတာသုတ္တဘူးတရားတော်ကသုတ္တသူကိုတောက်ပြီးစမ်းပြီးသူကိုယ်တိုင်ကြောက်လို့ပေးတဲ့ချိန်လည်းလည်းနဲ့ပေးချိန်ရှင်းတော့ကနားလာပြီးကြတာအကြောင်းကြီးကပေါ်တတ်တဲ့ရှင်းလို့ပေါ့ပါသူကိုယ်တိုင်ကြောက်သူကိုယ်တိုင်ပေါ့သူကိုယ်တိုင်ကြောက်ပြီးကြတာသူကိုယ်တိုင်အန်ထုတ်တဲ့ချိန်ကိုအများကြီးသူတို့ပေးတယ်ရှင်းအဲ့ဒီစိတ်ပေါက်တယ်မပေါက်ဘူးအဲ့တော့ဒီလိုရှင်းရတဲ့ပုံဒုတိယဒီလိုကရှင်းရတယ်ဗျာရှင်းနေတာကလည်းကြောက်ပါမလားလို့မေးတဲ့အခါကျကိုရည်သက်တဲ့ကိုကြည့်ကြအောင်ရှင်းမလားဒီလိုကြောက်နေတာဒီလိုတော့လည်းတော့မမြင်သေးဘူးရည်သက်လို့ရှင်းနေတယ်ဆိုတော့ဒီကဘယ်နဲ့ဆိုဒီလိုကြည့်စေနာရုပ်ကိုလည်းကြည့်ရစေကုရဲ့စေကုရဲ့ရနာအနာရုပ်ထူတတ်တာနဲ့လည်းနိုင်ချင်နေမှာမရဘူးတဲ့ရှင်းမလားအဲ့ဒီတော့လောရတယ်ဒီလိုလောရလို့ရတယ်နော်လောရမှာပဲတော့ဘူးလားလို့နေတဲ့နည်းနည်းပါတာတော့မှန်တယ်ဒါမှမဟုတ်ဘူးနည်းနည်းရင်းရည်တဲ့ဘောရည်နည်းနည်းပါတာမပါဘူးအဲ့ဒါလည်းကပါတော့ဘုလို့နေတဲ့အခါကျတော့အလုံးစုံမှန်တဲ့သိဖို့တော့မှန်တဲ့နေကြရတာနဲ့တာသိဖို့အများကြီးတော့တော့နည်းနည်းတော့ပါတော့ကများရင်ပြောင်းတော့ကမများရင်ပြောင်းဒါပေမဲ့လို့ဒီကိစ္စကဒီလိုမျိုးရှင်းတာဒါလည်းခင်ဗျားတို့သံဃာနာကြီးကြီးကြောက်အောင်ကုနိုင်တဲ့ဆေးတော့ဒီနေ့မရှာကြနဲ့ရှာရင်ငိုးရမယ်ဘောပါဒီစိတ်မှာကရှာရင်ငိုးမရှိတာပဲကျက်ချင်းလိုက်ကြရရင်မကြီးပါနဲ့နေကြရတဲ့နေ့ကဆေးရကကြီးတော့အဲ့ဒါတော့ကောင်းနေပါလေမင်းကကိုညာတော့မရသေးဘူးချက်မင်းကကိုညာတော့အဲ့ဒါလည်းမရတယ်ဆိုတော့ဒိဋ္ဌိယူလို့ပညာယူလို့သက်တာတော့တက်တယ်။ရှင်းပြီ။ဘုရားကသက်တာတော့ကြများတယ်ပဲ။မြတ်ကြအောင်ဆိုတော့မြတ်တာမဖြစ်နိုင်ဘူး။ဘုရားမြတ်ကြအောင်ဒါကြအမြင့်ကြတဲ့နဲ့တခါမြင်လို့နဲ့တရားတော်ကကျန်တော့ခါမဖြစ်အောင်လည်းလက်နဲ့သုံးမှတတ်တယ်။အဲဒီမှာဗရဏိတော်ကတော့မြန်ပြီးတော့ဥပဒနာမဲ့ကလည်းသူဒီအမြင့်သာကြောက်မလုပ်နိုင်တယ်။ယောဂနေတော့ယောဂမရှိတဲ့အံပံပေါ်လာလို့သူလုပ်တယ်။အမြင့်ပြအောင်ကြတော့ရှင်တဲ့အိဗအနေနဲ့မဲ့ကမှာပဲဆက်တတ်တယ်။ဟုတ်ကဲ့။ယောဂဝိဇ္ဇာပုဂ္ဂိုလ်ကယောဂရဲ့ဒုတိယပြီးဘယ်လိုမှသနာပေါက်ချင်လို့ဆိုလို့ရှိရင်သနာဝေဒနာဘယ်လိုပေါက်ချင်တာလဲဟုတ်လားဘုန်းနဲ့ပေါက်ချင်တာလားသက္ကလုံးပေါက်ချင်တာလားမေးရင်ပေါက်ချင်ဒါကလည်းပြောမှာပြောတယ်မြစ်ကြောင်လို့ဆုံးမှာမြစ်ကြောင်လို့ဆုံးမှာကျရင်ရင်းတဲ့ဆုံးရင်းတဲ့ကတော့ဒီအမြင့်ကြအောင်ဆိုလို့ရှိရင်ခင်ဗျားတို့ပြည့်တဲ့အဆုံးရမှာပဲမြစ်ကြပြည့်တဲ့အဆုံးမရသေးဘူးပြည့်တဲ့အဆုံးကဗမာနိဗ္ဗာန်ဘုရားဗမာနိဗ္ဗာန်ကတော့ဗလိမရတယ်အဲ့ဒီကြမှာဒိဋ္ဌိမဂ္ဂတွေကသွားတယ်ကြအဲ့ဒီညာကယောမဂ္ဂကရေဝင်နေကြောက်ဒိဋ္ဌိမဂ္ဂကအခုကြောက်ဒိဋ္ဌိကိုကြောက်ဟုတ်ရဲ့နာရမဂ္ဂဆိုရင်မောဟကြီးပါလေရေဝင်နေကြောက်ဒီလိုမရှိဘူး။ဒီလိုရှိတာလေအဲ့တော့ဆိုတော့ဘုရားပြည့်စုံနေတာကအဲ့ဒါကစစ်တမ်းအမှန်ကြားတယ်။ရှိတယ်ရင်းနှီးမပြီးမှာဒါသိသိ
ဒါဆိုရင်ယူရယူနေမသိတယ်တော့ဒါလည်းတော့ကျောင်းရည်ဆိုရင်ဘယ်ဆိုရင်ကလည်းမဲလို့ချင်းယူရယူနေမသိတယ်စိတ်ကမကြလို့ယူရယူနေမသိတဲ့ပုဂ္ဂိုလ်စိတ်ကဘယ်မှမကြစိတ်ကနာကြည့်လို့နေအဲ့တော့ယူရယူနေသိအောင်ဆိုလို့ရှိရင်ခင်ဗျားတို့သက္ကနာယုံမှာစိတ်ပေါ့မှာယူရယူနေသိသက္ကနာယုံမှာစိတ်ပေါ့မှာကိုယ်ကံရှိတဲ့ဝိညာဉ်ချင်းဝိညာဉ်ရှိလို့ရှိရင်ဝိညာဉ်ကြီးဖြစ်တဲ့ကိုမြင်လို့ရှိရင်တန်နေကိုယ်ကလည်းယူရယူနေသိလို့ရှိရင်ဝိညာဉ်ချင်းသိပြီငါမြင်ရတယ်မြင်မှုဘုရားရဲ့မြင်ရတယ်ဆိုလို့ရှိရင်ယူပါလားယူပါလာတယ်ဆိုတော့တခြားမဟုတ်ပါဘူးယူရတဲ့တရားလေးရောပါတာဆိုတော့မင်းတို့ချင်းခင်ဗျားတို့အဲဒီလိုမျိုးဒီကရတန်ကျက်ဟာဥပမာသိကျင်တယ်ဘာလို့လဲကျင်းတယ်ဆိုမသိသေးတဲ့အမှုတွေအကုန်ကျင်းနေတယ်ပြောတာကိုဒီလိုအားဖြင့်ဘုရားကအကုန်လုံးနေပါတယ်ဆိုတော့ဒါကအတော်လေးကိုဒီဘုရားကြီးဆောက်ကြလို့နေလို့လို့မလေးလေးကိုဘုရားကြီးဆောက်ကြလို့နေတဲ့အခါကျတော့ဘယ်ကရှိလဲအားရနေတယ်ဒီကာရအတိဆောက်တာမှန်တယ်ဘယ်လိုမင်းများတဲ့ပုဂ္ဂိုလ်များတဲ့ပေါ်ဟုတ်ဒီလိုပေါ်လို့ရှင်းလားဘယ်လိုဘုရားကြီးဆောက်ဒါပေမဲ့အပေရီကားလို့ဆိုရင်သူများကကံကောင်းကောင်းနဲ့ကြားလာလားဘောပေဆောက်ပြီးကိုယ်တော်နေတာလားကျန်တာနေရရှင်းတော့ဘာမှနေရရှင်းတယ်ဘောကအပေရီဘုံကိုငါကဘာမှာဘယ်သူကနေကောင်းကြီးလို့ဒီအပေမှာဆန်းဆန်းကြောက်တဲ့ဇေဝမီမီနဲ့အဲ့ဒါမျိုးမျိုးနဲ့ပုဒ်တယ်မျိုးမျိုးနဲ့ကျင်းမြင်ရင်မျိုးမျိုးနဲ့မျိုးတောင်ရအသေးသေးလောင်နေတဲ့ဤတွေမျိုးမျိုးနဲ့ဒါမျိုးအဘွားရှိတဲ့ဘုရားမင်းရဲ့တစ်ချက်တော့ပြုတ်ပြနေတာလေဘယ်လိုမျိုးလဲဆောက်ပါလဲလို့ဆိုတော့တော့တော့ရှိပါခမည်းတစ်ချက်နဲ့တစ်ချက်ဟိုမှာခမည်းသိခံမိတာတစ်ချက်နဲ့အဲ့ဒါကိုဒီကနေ့သိချက်ချက်တော့မြေလူကြီးဆောက်ဒီအနေနဲ့နေရတဲ့မှာရဲဆိုရဲကိုကမမရကတရားဘာနာကစိတ်တော်ဘာနာကတိတိဘာနာကသူ့ရဲ့ဘုရားပါဒုက္ခရဲ့ဒုက္ခဆံပါရဲဆိုရဲတရားဘာနာကစိတ်တော်ဘာနာကတိတိဘာနာကသူ့ရဲ့အနန္တအတ္တဆံပါရဲဆိုရဲတရားဘာနာကစိတ်တော်ဘာနာကတိတိဘာနာကသူ့ရဲ့အဲဒီကဒုက္ခဆံပါရဲဆိုတော့ဘုရားကရေးချက်ကဓမ္မရဲ့ခန္ဓာကိုယ်မှာဆင်းလို့ရှိတယ်။ဒါကမင်းရတဲ့ဆင်းရဲကိုရှိတယ်ဆိုတာတော့ကြ။အဲဒီဆင်းရဲကိုဘယ်လိုနဲ့လဲခင်ဗျားတို့မသားဆောက်တာ။ဘောပါဘယ်ဘုံဘယ်လိုဆောက်တာလဲ။အဲဒီကမေကာရဒီလည်းမကံကလည်းနဲ့ဆောက်ပါလေ။လည်းနဲ့တောင်ဆင်းလို့လေ။ဒါကြောင့်ဓမ္မတော့ဘယ်လိုမှကျမ်းစာကိုပြောဆိုင်တဲ့အိမ်ကိုသွားနေတာရှင်းမလားပါတယ်ဒါနဲ့ဆောက်တော့ဘယ်လိုနဲ့ဘယ်လိုနဲ့ဒီဆောက်ပါအဲဒီကမိဂါရဆိုရဲနေရမနေကြကြီးကဟုတ်လားဘုရားတော်ကသံဃာကြီးကိုလည်းနေတယ်ဟိုမှာဒေဝမျိုးမျိုးဖြစ်ဘုရားမင်းနဲ့မျိုးမျိုးဖြစ်ဘုရားငယ်ရမျိုးမျိုးဖြစ်ဘုရားပြပြီးသိတယ်ရှင်းဒါဖြင့်ငယ်ရဘယ်ကနေသိသောက်ပါလိမ့်မလို့မေးတော့ဓမ္မတွေမှတ်ပါလူတွေကနေသိသောက်ရှင်းငယ်ရလူရဲ့သိသောက်တရားနဲ့ဘုရားဆောက်ပြီးအောင်လို့ပြောတာဒီကနိဗ္ဗာန်ရှင်ဆောက်ပြီဒုက္ခဒုက္ခရှင်အနန္တအတ္တရှင်အတုခဒုက္ခရှင်ဘယ်နဲ့ဆောက်တာလဲဒီကြည့်ရတယ်ဘုရားဘုရား
အောင်ရရမှာရယ်ရှင်နဲ့တော့ပြောလာတော့ပြောရခြင်းတော့ပြောဟုတ်ပြီဘယ်တော့ရင်ဆိုတာဒီဘုရားကမှရမှာလားတဲ့ကိုယ်ကိုယ်ရင်ကြတာလည်းမပြောဘူးဘာလို့လဲဘာလို့လဲအဲဒီတော့ရင်ကိုယ်ကိုယ်ရင်ကြရတယ်ဆိုတဲ့အသေးစိတ်ဟာတဲ့ခင်ဗျားတို့လူတွေကဆောက်ပြီးကြတာဘုရားကရှင်းပြောပါမယ်လူတွေကဆောက်ပြီးငရဲမှာပြရပါတယ်ငရဲဆောက်ပြီးနည်းနည်းပြရတယ်ဆိုတော့ရှင်းတော့နော်အဲ့တော့ဘယ်လိုလဲဒီမှာမိတာကနတ်စင်တော်သမီးကြီးနော်ဆရာဟုတ်တယ်နာရီအလူကြီးကျမ်းစုပ်တော့နတ်ပြည်မသေးခင်ကပုံပတ်နာရီအလူကြီးနော်ဘုရားကကြောင်းလေးဆက်မသေးခင်ကပါဖြင့်ဆက်တယ်နဲ့လူတွေကနေဆက်တဲ့ဒီလိုမလို့ရဘူးကျွန်တော်ကညီကြီးပါပြီးဆုံးတော့ကြည့်ရတယ်အဲဒီနေ့ကဒီပုံစံမရှိတော့ဘူးပါဘုရားဘယ်ရမ်းတော့ဒီနေ့ဒီပေါ်ကဆက်နေတာနေ့နဲ့ဒီလောက်ဆက်နေတယ်ဒီနေ့ဒီပုံရှိဆိုတော့လူတွေကနေရတာဒီလိုမှတော့နေတော့ဒီပုံကြီးကစောင့်နေရပါတယ်သူကပတ်နေတဲ့ပုံကဒီလိုလည်းဒီကောင်ရဲ့ရှင်းတဲ့ကျိုးကိုစောင့်နေကြတာပါနောက်နေ့တွေကကျွန်တော်ကလည်းဒီလိုကျိုးလေးဒီလိုလေးဆိုပြီးကြတယ်ကျန်တယ်လိုက်တယ်နေ့တွေတော့ပြောတာပတ်ဆက်ဒီကလူတွေရင်ကအဲ့ဒီဘုံပေါက်တယ်ဆိုတာဟုတ်တယ်ဟိုနေ့တွေလည်းရတယ်ကွာဒီကနေ့တွေလည်းလားဆိုတော့ရှင်းတော့ဘယ်လိုလဲခဏလေးဒီအဝိပ္ပန္နပါရင်မပေါ်နိုင်လို့တစ်ချက်မှလည်းဒါလေးအချက်မှလည်းဟုတ်လားဆင်းရဲပဲအချက်မှလည်းအောက်ကျရမှာပဲအချက်မှလည်းရှင်းတော့မပတ်ဘူးဟုတ်ဘူးဆင်းရဲရှိရင်သွားလိမ့်မယ်ဒါကလေးတို့တော့နေမှာပဲနည်းနည်းအဲ့ဒါခဏလေးဘုရားတရားဟောနေတာကဩခဏလေးဟုတ်ပြီလားပြန်သိချင်တယ်ဒီလိုမလို့ရဘူးဘုရားရဲ့ခဏလေးပါကအမေတင်နေတဲ့ဖေတင်နေတဲ့ဘုရားကပြန်တော့ဘုရားဘာလဲကနာဒီမှာလာတော့ပြန်မှတ်ထားညံ့နေမှတ်ထားတကယ်အမေပဲဟုတ်ကဲ့ဒါမှန်ပြီလားကြလို့ပါလားဟုတ်ကဲ့ဘုရားကဆန်းသားလို့ဒီတည်းမရှိမရှိရရှင်းလို့ဆန်းလို့ဆန်းတယ်ရှိရရှိဆန်းလို့ဒီလိုရှိတယ်ဆိုတော့အားလုံးရတော့မှလေဆင်းတဲ့အချိန်မှာဒီမှာမှားလို့ရမှာမှားခုပေါ့ဒီလိုရမယ်ခုလို့တော့လည်းအမှန်ခုပေါ့ဒီလိုရမှားလို့ရရင်လည်းမှားခုပေါ့ဘာပဲအဲ့တော့ဒီမှာကเป็นနိုင်တဲ့အလုပ်ကိုဒီလိုရမှားတွေကဘုရားရဲ့တက်ကွန်းအများကြီးမလုပ်တော့ဘူးအများကြီးဆိုပြီးလိုက်ရင်လည်းသွားနေမှတော့ဟာငါတို့ကျသူကြံကြလို့မတော်သေးတဲ့လူပြန်လာဥဒ္ဒနဲ့သိခေါ်နေပုံမျိုးဘယ်လိုနေကြသံဃာဆိုတော့နည်းရတယ်ရောဘယ်ကောင်းမှာလဲနာဒီနေ့ပြသွားဒီလိုမျိုးကသွားနေဘယ်ကြအများကြီးရောနေဆိုရဒီလိုမျိုးကဒီကောင်းနေဖို့ပဲရှိဒါနဲ့ဆိုတော့အဲဒီကမင်းကြီးကလည်းဟုတ်လားလက္ခဏာဆက်နေရတယ်ဆောက်အဲဒီကမင်းကြီးကဘိုးလုပ်ပြီးတကလားအဲဒီကတော့သင်္ဘာဆောက်လုံးနေတယ်ဒီလိုမျိုးကဥပမာကသင်္ဘာလုံးပုံရဆင်းတယ်မပြောနိုင်ဘူးတဲ့ငါရဲ့ရှိရတယ်ဒီလိုမျိုးကအခုရဘုရားနဲ့မကြည့်ဘူးပြည့်တယ်အဲဒီသင်္ချီးတွေတော့ပါမယ်ဒီမှာတင်ကြီးကိုခင်ဗျားတို့ရှင်းပြတိုင်းတယ်ဘုရားခင်ဗျားတို့အားမလျှော့ပါနဲ့အားမလျှော့ဟုတ်တယ်ဆိုပြီးတော့သိရတယ်ရှင်းတယ်ဆိုပြီးတော့ဒီခင်ဗျားတို့ဒီမှာဆန်းနေရတာဟာဘယ်လိုလဲငါတို့ကိုမလုပ်တော့ပါဘူးဆိုရင်ငါတို့ရှင်းတယ်နေတာမှားတာဟုတ်ကဲ့ဒီလိုမျိုးကြပါဘူးမျိုးတဲ့ကိုမလုပ်တော့ပါဘူးဆိုရင်ဥစ္စာနဲ့အိမ်မှာသိက္ခာမှတ်တယ်လို့
ဒီဆုံးတော့ဘာမှမပြောရဲတော့ရှိတယ်ဘာမှမရှိဘူးဆိုတော့တိုင်းပြည်ကမန်နေဂျာကြီးရဝန်နဲ့မရှိဘူး။အဲ့ဒါတော့ဆံပါလဲမှန်မှန်ဆက်။ဒီလိုကမှလည်းဆိုတာပြန်သွားတဲ့တရားလားသွားတဲ့တရား။ရှင်း။အဲဒီမှာတော့သွားတဲ့တရားကလည်းဧကံဒိဋ္ဌိကလည်းနေတော့ဒါချောက်ဟောတဲ့တရားလားအမှန်ဟောတဲ့တရား။ဒီလိုကကုသိုလ်လေးကလည်းမဲ့ဆုံးတာလေးတင်လာပြီ။ဟုတ်လား။အကြောင်းရင်းတွေကကြောင့်တော့ဖျားလို့ဒါကမကဲနိုင်ဘူးလို့မှားရတယ်ကြာမျိုးမှမကဘူး။ဒါမှမဟုတ်လည်းအဲ့ဒါမင်းရဲ့ပြောရင်မူစုပစ္စဆက်လက်တာလို့မရဘူး။မှန်လား။ဒါနိုင်လို့ရှိရင်လည်းမင်းတို့မျက်နှာကြိုက်ဒီကနေ့လည်းမရဘူး။သဘောပါ။မျက်နှာကြိုက်နော်ဒီနေ့နဲ့ကြရင်မရဘူး။ဘုရားကြောင့်ပြောရရင်ဘုရားရှင်ရောမရသေးပါဘူး။အဲဒီနေရာမှာဆိုရင်ဇာဝရတဲ့ဒီနေရာကိုရှိမှဘယ်လိုလဲဝါသနေဆိုကြတော့လားဒီနေရာကိုနောက်ဆုံးလာတော့ကြဘူးလားရှင်းမလားအဲဒါကျေနဲ့ကမမနဲ့ကရမနဲ့ကဆောင်းရတော့ရှင်းလားမနဲ့ကလည်းရှင်းဆောင်းရတော့မယ်ဆိုရင်လူကြီးကျုံးတော့ဘုံနဲ့ရမယ်လူကြီးကျုံးတော့သဘောပါအဲခဏရှင်းကြည့်သေးတယ်လို့ပရိသတ်ဩဆေးနဲ့ကားလေးတော့မရဘူးလေနည်းနဲ့ကာမရမယ်ဒီမဲ့ကလေးကိုသူဆောင်းရင်းရတယ်ဟောနေတယ်ဒါကြောင့်ရှင်မဲဆိုင်နေဆိုတော့ခင်ဗျားတို့သိတာကသိနေတယ်လို့ကဘယ်ကြလဲရှင်မဲဆိုင်ပေါ်မယ်ဒါကြတဲ့ဉာဏ်ပဒနာမှာပေါ်မယ်ဒါကြတဲ့မဲ့ချက်ပေါ်မယ်ဆိုတာခင်ဗျားတို့နေရင်ဟောပါတယ်ဒီကုသနာကအဆုံးမှန်တယ်တွေကလည်းအဲ့ဒါကိုလည်းမကားဘဲနဲ့မနဲ့ကားလို့ရှိရင်ဒီကံတွေကိုခင်ဗျားတို့ကြည့်တယ်ဥပ္ပန္နတာတွေခင်ဗျားတို့ရနေပြီမနဲ့ပဲတော့ဟုတ်ပါဒီလိုဘယ်လိုရလဲဒီလိုကဘုရားတရားရှိကိုရအဲ့ဒါရရင်တော့အကုန်လုံးလည်းနေအိမ်ထဲမှာနေရဘာလို့လဲဒီမှာဟောလို့ဆိုရနေပြီကလည်းခင်ဗျားတို့ဘုရားနာတော်တွေတရားဥပ္ပဒါရှိတယ်အကုန်လုံးတော့ပါဒါနဲ့ရှိရှိတယ်ဆေးရရှိတယ်ဆေးဆရာလည်းရှိတယ်ခင်ဗျားတို့လည်းရှိနေတယ်တော့ပါဆေးရဆေးဆရာရှင်းအောင်အဲဒီကျမ်းမှာဒီလိုရမယ်လို့ခေါ်တယ်ဒီကျမ်းမှာဒီလိုရမယ်လို့ခေါ်တယ်ခင်ဗျားတို့အာရိတ္တခေါ်ပေါ်မှာဆေးလို့ရှင်းမှာဆေးတော့ဒီနေ့စေကနဲ့ကြောစေကနဲ့လည်းငါလည်းအသက်ကြီးသေးလားဒီလိုတော့တချို့တွေသိတာမဟုတ်ဘူးဘောတာလည်းလေးကငါလာရဲ့မှာငါလည်းအိမ်မှာညာမှာဇာမစီရဲ့ဟုတ်လားဒီကနေ့မှာဇာမရီရောနဲ့ဒီမှာဘူးလားအဲ့တော့ဆေးလေးရှိပါလေဒီကနေ့မှာတော့ကြအချိန်နဲ့ဒီလိုတော့ရတယ်ဒီချိန်မဆုံးနဲ့ဆုံးရရှိရင်တော့ခင်ဗျားတို့အရင်ကနေကာရဆိုတော့မန်နေဂျာကခင်ဗျားတို့ကရှိတယ်။ဒါကမှဆက်နေကြတယ်ဘုမငယ်ငယ်လေးဆက်ဆက်ရတယ်။မဆက်ပါဘူး။ကိုယ်ထိုက်ထားတာကိုကိုယ်ရဲ့တဲ့တိုင်းကိုကိုယ်နဲ့ကိုယ်ရတဲ့တိုင်းကိုကိုယ်ရလိုက်နေရ။ဒီကနေဘုံတော့ဘုံရင်းလာလဲဆိုတော့ဘယ်ရအဲ့ဒါခင်ဗျားတို့ဘုရားသာနာကျုံသေးလို့မနဲ့ဆိုင်ရတယ်မနဲ့ကံရတယ်ဒီလိုနဲ့ကံမရဘူးဆိုတာမကလေးတုံးခင်ဗျားတို့ရင်းရင်းကြည့်နေတဲ့ချိန်ရှိသေးတယ်ဒီလိုနဲ့နဲ့စားရတဲ့ဒီဘာမဲ့ဆိုတာခင်ဗျားတို့မဆက်ချင်တဲ့လူတော့မဖြစ်မဆိုရဘူး။ဒီကဘုန်းကြီးနေဘယ်ချိန်နဲ့ဘာမှမရှိဘူး။ဒီဘုရားနဲ့သာဘုနဲ့ဒီဝနာရာလာရတာဆိုတော့ဒီကမတော်ဘူးဆိုရင်ဒီကျူရီရွေးရှိတဲ့လူကမိုက်တာတော့ရှမ်းတယ်။ဒီမှာမိုက်တစ်ချက်ချက်ဆက်နေမှုကလည်းတစ်ချက်ချက်ပေါ်လို့ရှိရင်မှာတော့သဘောလား။မလေးရှိ
တဲ့ငရဲနဲ့တရားနဲ့ကိုယ့်ကိုယ်ကိုကြောက်ဘာသာမဖြစ်တဲ့ပုံဘာလို့ဒီရဲ့တော့ဘာဆက်ရကမှအများကြီးပါကကြပါလေအဲ့မဲ့တစ်ချက်မကြပါဘူးဘာသာအဲ့မဲ့လည်းလည်းမရဘူးဘုရားကနာမလည်းဒီမှာဒီမှာလားဘုရားကနာမလည်းဒီလည်းကြမှာတာအလားလို့ရှိရင်ဘုရားကနာမကကိုနှစ်ပြားသုံးပါးလည်းတားပြီဘုရားလည်းဆောင်းပြနေအတော့မှာကျမ်းတယ်အဲဘယ်လိုလုပ်ကြမလဲဘုရားကနာမကပေါ်လို့အဲ့လိုရှိရင်ခဏလို့ဆောက်ထားတာခဏလို့ဘယ်လိုမှမဟုတ်ရဘယ်တော့ကလည်းအပေလေးပါဘုရားရဲ့ရှင်းပါအဲ့ဒါကိုဘာလို့လဲဒီနေ့ကျေးဇူးပေါ်လာဒီတဲ့ကနတ်ရှိလို့တော့တောင်းမပေါ်ဘူးဒီချင်းမတော့မပေါ်ဘူးဆိုတော့ဒါနဲ့ကျန်တဲ့လူမျိုးရှိရှင်းမလားဒါမျိုးကိုနေတယ်ဒါလို့မဟုတ်ချင်ဘူးဆိုလို့ရှိရင်ခင်ဗျားတို့ပါပဲလို့နေလေခင်ဗျားတို့စောက်တဲ့ပင်လေးရဲ့ကြည့်ကြနေတယ်ဟုတ်လားသူ့ကိုဆက်တော့မဲ့မြတ်ကလည်းမပေါ်ပါဘူးဆိုရင်ဖြင့်သွားမှာကွာဘုရားတရားလည်းကိုလို့ရတယ်ဘုရားပြည့်နေတယ်မင်းနဲ့မင်းတို့ကလည်းတော့ဘုရားပြောတာဘုရားလည်းဒီမှာနေမှာပါဗျာမမှန်ဘူးစိတ်လည်းချပါဘုရားပြောမယ်ဘုရားကဆံသွားရတယ်ခါလို့ဟုတ်ရဲ့အဲ့တော့ဝိပဿနာကဆံသွားရင်တို့ဟာဘယ်လိုလုပ်နေလဲရှင်ဟုတ်တယ်အဲဒီအာရုံနဲ့ကမနတိကာရကိုဘုန်းကြီးကဝိုင်းကမနတိကာရကျန်ရင်အပ်ပါပါရှင်းတယ်အဲဒါနဲ့ဆင်မှာပေါ်ရတယ်